ဟာမိသားစုကိုအရန်ချစ်တဲ့သူတယောက်ဖြစ်ပါတယ်။အခုပြောပြမယ့်ရော်နယ်ဒိုရဲ့မိသားစုဝင်တယောက်အကြောင်းကိုသင်တို့ကြားဖို့မှာမဟုတ်ပါဘူး။ရော်နယ်ဒိုဟာအရန်နဲ့မွေးရစေးဆွဲနေတဲ့သူ့အကိုရဲ့ဘဝကိုကယ်တင်ခဲ့ဖူးပါတယ်။ရော်နယ်ဒိုဘယ်လိုများသူ့အကိုကိုကယ်တင်ခဲ့တာလဲ။အခုပြောပြမယ့်အဖြစ်အပျက်တွေကရော်နယ်ဒိုပထမဦးဆုံးFIFA ဘောလုံးဒီယောစုမရရှိခင်လွန်ခဲ့တဲ့10နှစ်ကျော်ကာလကဖြစ်ပျက်ခဲ့တာပါရော်နယ်ဒိုထက်10နှစ်ကြီးတဲ့အကိုဖြစ်သူဟူဂိုအဘဲရိုဟာစထရီးတ်ဖုတ်ဘောမှာကျယ်တွင်ဖြစ်ပါတယ်ရော်နယ်ဒိုတို့မိသားစုနဲ့ခင်တဲ့သူတယောက်ရဲ့ပြောပြချက်အရအကိုဖြစ်သူဟူဂိုဟာရော်နယ်ဒိုထက်ဘောလုံးကစားတာပိုကောင်းတယ်ဆိုတာပါပဲတကယ်ကြီးလားဟူဂိုကရော်နယ်ဒိုထက်ကောင်းတယ်ဆိုတာအခုချိန်မှာကြားရင်တော့နောက်တယ်လို့ထင်ကောင်းထင်နိုင်ပါတယ်ဒါပေမဲ့တကယ်ပါဟူဂိုအဘဲရိုဟာရော်နယ်ဒိုထက်ပိုကောင်းတဲ့ဘောလုံးသမားတစ်ယောက်ဖြစ်ခဲ့ဘူးပါတယ်။အစစအရာတောက်ပနေတဲ့ဟူဂိုအဘဲရိုဟာသူ့ဘဝတက်လန်းကိုသူကိုယ်တိုင်ပဲပြန်ပိတ်ခဲ့ပါတယ်။ဟူဂိုဟာအဖေဖြစ်သူအန်ဂိုလာလိုပဲအရက်စတင်ဆွဲလာပြီးအဖေဖြစ်သူထက်တာသွားတာတခုကတော့ဟူဂိုဟာမူရီစေးရဲ့တားကောင်ဖြစ်လာခဲ့ပါတယ်။ရော်နယ်ဒိုနဲ့ဟူဂိုတို့ရဲ့ဖခင်ဖြစ်သူအန်ဂိုလာဟာ2005ခုနှစ်မှာအရက်အလွန်ကျွံတောက်သုံးခဲ့တာကြောင့်အသေးချွတ်ယောဂါနဲ့ကွယ်လွန်ခဲ့ရတာဖြစ်ပါတယ်။တကယ်တော့ဟူဂိုရဲ့ငယ်ဘဝဟာအဆင်ပြေချောမွေ့မနေခဲ့ပါဘူး။အသက်18နှစ်အရွယ်မှာကလေးကသူဟာကျောင်းဆက်လက်တက်ရောက်နိုင်ခြင်းမရှိဘဲမိသားစုကိုရှာကျွေးနိုင်ဖို့အလုပ်လုပ်ခဲ့ရပါတယ်။ဟူဂိုကအလူမီနီယံဆက်ယုံနဲ့ဆေးသုတ်တဲ့အလုပ်တွေလုပ်ကြပြီးအိမ်ကိုပြန်ထောက်ပံ့ခဲ့ပါတယ်။အလုပ်ကျန်းတွေလုပ်နေရင်းနဲ့ဟူဂိုဟာမွေးရည်ဆေးကိုစတင်သုံးဆွဲလာပါတယ်။ဒါပေမဲ့အချိန်ကြာလာတော့မွေးရည်ဆေးကသူ့ကိုပြန်ပြီးသုံးဆွဲသွားပါတော့တယ်။အမေဖြစ်သူကဆေးပြက်ဖို့အတွက်ပြန်လဲထူထောင်ရေးစခန်းပို့ခဲ့ပေမဲ့လည်းနှစ်နှစ်ကြာမှတော့ဟူဂိုဟာဆေးမပြက်တဲ့ပြက်နဲ့ပြန်လဲထူထောင်ရေးစခန်းမှပြန်ထွက်လာခဲ့ပါတယ်။အဲ့ဒီအချိန်မှာရော်နယ်ဒိုကဟူဂိုကိုကျွန်တော်ချန်ပီယံလိဂ်ပလား5ချိန်ရရင်အကိုအရက်နဲ့ဆက်လိုက်ဖျက်ရမယ်ဆိုပြီးပြောဆိုခဲ့ပါတယ်။2014ခုနှစ်မှာတော့ရော်နယ်ဒိုဟာအက်တလတီကိုမက်ထရစ်ကို4ဂိုးတစ်ဂိုးနဲ့အနိုင်ရပြီး5ချိန်မြောက်ချန်ပီယံလိဂ်ပလားကိုရယူနိုင်ခဲ့ပါတယ်။ရော်နယ်ဒိုဟာအဲ့ဒီပွဲစဉ်မှာစထိုးထားမြောက်အနိုင်ဂိုးကိုပနာဒီမတဆင့်သွင်းယူနိုင်ခဲ့ပါတယ်။အောင်ဝဲခံခံထားပြီးသွားတဲ့အခါမှာတော့ရော်နယ်ဒိုဟာသူ့ကိုဖြစ်သူဟူဂိုစီကိုပြေးသွားပြီးကျွန်တော်ဘက်ကတော့တာဝန်ချေပြီးအခုအကိုအလှည့်ပဲလို့ပြောခဲ့ပါတယ်။ရော်နယ်ဒိုဟာဟူဂိုကိုပြန်လဲတီထောင်ရေးစခန်းကိုပို့ပြီးအရက်နဲ့မွေးရည်ဆေးပြက်ဖို့ကူညီပေးခဲ့ပါတယ်။၅နှစ်အကြာမှာတော့ဟူဂိုဟာအရက်နဲ့မွေးရည်ဆေးလုံးဝပြတ်သွားခဲ့ပြီးပေါ်တူဂီမှာရှိတဲ့ရော်နယ်ဒိုရဲ့ပြရိုက်မှာမန်နေဂျာအဖြစ်လုပ်ကိုင်ခဲ့ပါတယ်။တကယ်တော့ရော်နယ်ဒိုအနေနဲ့သူ့မွေးရည်မြေမှာအထိမ်းအမှတ်ပြရိုက်ဖွင့်ဖို့အကြံပေးခဲ့တာသူ့အကိုဖြစ်သူဟူဂိုပဲဖြစ်ပါတယ်။မက်ထရစ်မှာရှိတဲ့ရော်နယ်ဒိုနေအိမ်ကိုလာလေတော့ကရော်နယ်ဒိုရရှိထားတဲ့စူတစိမ့်နဲ့ဖလားတွေကိုမြင်ပြီးဟူဂိုကအကြံရခဲ့တာဖြစ်ပါတယ်။ဟူဂိုကကျွန်တော်ညီလေးကမယ်ရီယာမှာသူရဲ့ကောင်းတစ်ယောက်ပါပဲ။သူ့ရဲ့ပုံရိပ်ကဒီမှာတော်တော်လေးကိုကြီးပါတယ်။ဘာကြောင့်လဲဆိုတော့သူဟာဒီနေရာကနေအများကြီးလှုပ်ပြခဲ့ပြီလို့ပြောပါတယ်။ဟူဂိုဟာစောင့်လုပ်ရေးလုပ်ငန်းတစ်ခုကိုလည်းလုပ်ကင်နေပါသေးတယ်။ဒီနေ့ဒီချိန်မှာတော့ရော်နယ်ဒိုနဲ့ဟူဂိုတို့ညီကို2ယောက်စလုံးဟာတယောက်နဲ့တယောက်နီးနီးကပ်ကပ်ရှိနေကြပါပြီ။သူတို့ဟာအားလည်းရက်တွေမှာအတူတူခီးတွေထွက်ကြတယ်။ဟူဂိုဟာရော်နယ်ဒိုရဲ့ဘဝမှာအခြားမိသားစုဝင်တွေထက်အရေးပါသူတစ်ယောက်ဖြစ်ပါတယ်။ဟူဂိုဟာရော်နယ်ဒိုကြောင့်အရက်နဲ့မွေးရည်ဆေးဖျက်နိုင်ခဲ့တာဖြစ်သလိုရော်နယ်ဒိုဟာလည်းအရက်ကြောင့်ဖေဖြစ်သူကိုဆုံးရှုံးခဲ့ရသလိုအကိုဖြစ်သူကိုထပ်ပြီးဆုံးရှုံးရမှာကြောက်နေသူဖြစ်ပါတယ်။ဟူဂိုဟာရော်နယ်ဒိုအတွက်တန်ဖိုးဖျက်လို့မရတဲ့သူတစ်ယောက်ဖြစ်သလိုရော်နယ်ဒိုကလေးတွေအတွက်လည်းအဖိုးတစ်ယောက်ဖြစ်ပါတယ်။ရော်နယ်ဒိုရဲ့ဒီလိုလူသားဆန်မှုတွေမိသားစုကိုချစ်ခင်တွေ့တာမှုတွေဟာဘောလုံးလောကမှာသူ့ကိုဒီနေ့ဒီချိန်ထိအကောင်းဆုံးကစားသမားတစ်ယောက်ဖြစ်ရည်တည်နေစေတဲ့အကြောင်းအရာတွေကတစ်ခုလည်းဖြစ်ပါတယ်။